Jono mic adapter piat daw lu bia. Gaming handset ne. You know mu ma ba. Okay mingla ba. DBS Myanmar ni tin ne chu so bae. Aro di ni lo jono di video le special video bo no. So special video so ra ga ti cha cha mho bu. Aku phit ni pyatana le jono channel ni phyat cha khan ya le shi de. Naw bi chon cha mo win na le shi de. Da ne patat pi lo ma jono ba lo le so ro YouTube ye di creator support shi ye. Tharou ne chat lou lu ya le support shi ye. Aro ara ko jono twa me tha le experience bo no. Ara le jono di ni ma share lou chin ne. Tacho chat di le jono clarify ကျွန်တော်လုတ်ချင်တာလေးရှိတယ်ပေါ့နော်ပြီးတဲ့ခါကျတော့လို့ရှိရင်အခုချန်နယ်ပြတ်တဲ့လူတွေများနေတယ်ကျွန်တော်တို့ကြွညာမဝင်တာရှိနေတဲ့ခါကျတော့ကျွန်တော်ဘာဆက်လုပ်ကြမလဲပေါ့နော်ဆိုတော့အဲ့ဒါလေးကိုကျွန်တော်ဒီမှာရှယ်ဝင်လုတ်ချင်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်တွားခဲ့တဲ့လမ်းကြောင်းကျွန်တော်ပြပြမယ်ပေါ့နော်အရင်ဆုံးကျွန်တော်ဘာလို့လဲဆိုလို့ရှိရင် ဆိုစကားပြောကြည့်တဲ့အခါမှာကျွန်တော်မေကွန်မေဖို့အရင်ဆုံးစပြီးကြိုးစားကြည့်ရယ်ဘာနဲ့ကျွန်တော်ရင်စပြီးလဲဆိုလို့ရှိရင်ကျွန်တော်ဘာနဲ့စပြောလို့ဆိုကျွန်တော်အရင်ဆုံးကျွန်တော် content creator တယောက်ပါကျွန်တော်မြန်မာနိုင်ငံကလူတွေကိုတာဂက်ထားနေပါတယ်ပြီးရင်ကျွန်တော်အထက်မှမြန်မာစကားနဲ့ပြောပါတယ်ဆိုတော့ပြီးခဲ့တဲ့ရက်ပိုင်းတွေမှာဒီအဲ့ခုနပြောတဲ့ကျွန်တော်မြန်မာနိုင်ငံကိုတာဂက်ထားတဲ့ channel တွေကကျွန်တော်များကျွန်တော်ပြဿနာတွေဖြစ်ကြတယ်အဲဒါပေဖြစ်လဲဆိုလို့ရှိရင်နောက်ဆုံး channel termination မလို့ termination ဆိုတော့ကျွန်တော် channel ဖြတ်ချနေသလားပေါ့နော်ဆိုတော့အဲ့ဒါတကယ်ဟုတ်သလား main channel nga check ကြည့်ကျင်တယ်အဲ့တော့သူတို့ဒီ supporter တွေကအဓိကဘာလို့လဲဆိုတော့ channel တစ်ခုချင်းတစ်ခုချင်းသူ check လုပ်ပြီးပြောတဲ့ပုံစံမျိုးဥပမာကျွန်တော် channel မှာ issue တစ်ခုခုရှိရင်ကျွန်တော် channel ကိုသူတို့စစ်ပေးမယ်ဆိုတဲ့ပုံစံမျိုးနဲ့ပဲသူတို့ကသွားလိမ့်ရှိရယ်ဟိုခုနကပြောလို့မြန်မာနိုင်ငံအားလုံးဘာဖြစ်နေညာဖြစ်နေကျွန်တော်မေးရတာတိတ်အဆင်မပြေဘူးပေါ့ဒါပေမဲ့ကျွန်တော်တည်တည်နဲ့ကျွန်တော်သွားမေးကြည့်တာပေါ့သူတို့ဘာပြောမလဲဆိုတာပေါ့နော်အဲ့တော့ channel ရဲ့ပြတ်သွားတာကကျွန်တော်တို့ထပ်ပြောတယ်အဲ့တော့ channel ပြတ်တာတွေကကျွန်တော်တို့ subscriber 5000ရှိတဲ့ကျွန်တော် channel တွေကပြတ်တယ်အဲ့တော့ပြဿနာရှိမလားပေါ့နော်ဒါပြင် community တွေထဲမှာကျွန်တော် rumor တွေပြတ်နေရရှိတယ်အဲ့တော့ Google ကအကုန်ဖြတ်ချနေတယ်ကျွန်တော်မြန်မာ language လုံးဝမရဘူးအဲ့လိုမျိုးပြောနေကြရရှိတယ်အဲ့ဒါဟုတ်သလားဆိုတော့ကျွန်တော်အဲ့ဒါနေပြန်ပြောတယ်ပြန်ပြောတယ်ဆိုတော့သူကခုနကစကားကိုပြန်ပြောတယ် ကျွန်တော်ပြန်ပြောတယ်အဲ့ဒါကျွန်တော်ပြန်ပြောတယ်အဲကျွန်တော်တေချောင်မေးရမလို့ဒါအားလုံးကျွန်တော်သိကျင်နေတဲ့မေးခွန်းပေါ့နော်ယူကျူကကျွန်တော်တို့ဟို community standard နဲ့ content policy တွေဥပမာ community standard ဆိုတော့ကျွန်တော်တို့သူတို့စီကံမလိုက်တာတွေပေါ့နော်ကျွန်တော်တို့ရဲ့ community စီကံနေမလိုက်တာတွေ channel တွေရဲ့ဒါပေမဲ့လို့ရှိရင် ကျွန်တော်မေးတော့သူက အဲ့နောက်မေခွန်းတစ်ခုထပ်မေးတယ်အဲဒုတိယကျွန်တော်လူတွေသိကျင်နေတဲ့မေခွန်းကျွန်တော်နိုင်ငံမှာ VPN သုံးပါပဲကျွန်တော်ကြုံညာတွေဝင်နေ VPN မသုံးရင်ကြုံညာတွေမဝင်နေဘူးဆိုတဲ့ပြဿနာရှိနေတယ်ဆိုတော့အဲ့လိုမျိုးဖြစ်သလားပေါ့နော်မျိုးတို့မြန်မာနိုင်ငံကိုတည်တဲ့ကျွန်တော်တို့ကြုံညာပြလို့မရအောင်ဟိုလောက်ထားသလားပေါ့နော်ဆိုတော့အဲ့လိုမျိုးသွားမေးတဲ့အခါမှာကျွန်တော်အခုမေးနေတဲ့ channel ကအဲကြတ
body would have a body do what you like to like Biara, but yeah, do a little bit. So, hobby as a losing talent also to know twilight. Tribute of a little less, I don't know, major area to go to the person, yeah, it's an area to cool name.
ထပ်သွားမေးပါဆိုတော့ခဏကအဖြေလိုမျိုးထပ်လာပါဆိုလို့မင်းကအဲထားတော့ YouTube Partner Program နဲ့မှမပါသေးဘူးမင်းက Monetization မအောင်သေးလို့မင်းမရတာဆိုတဲ့ပုံစံမျိုးလာပြောပါဆိုလို့ကျွန်တော်အောင်မီသားဟာလည်းထပ်သွားပြီးနောက်တစ်ယောက်ကိုထပ်ခေါ်ပြီးတော့အဲခဏကချက်ကနေပဲနောက်တစ်ယောက်ကိုထပ်ခေါ်ပြီးတော့ထပ်မေးကြည့်တယ်ထပ်မေးကြည့်တော့โอเคအဲ့ဒါလေးကျွန်တော်ထပ်ပြောမယ်ကျွန်တော်ပထမမေးချင်တဲ့မေးခွန်းရဲ့အဖြေတော့ကျွန်တော်ရလိုက်ပြီပေါ့နော်အဲ့တော့ Community Standard ဒီမကိုက်ညီတာမျိုးမရှိဘူးဆိုလို့ရှိရင်မင်းစိတ်ချတယ်ဘာမှမဖြစ်ဘူး Community Standard ကိုက်ညီတယ် Copyright တွေညှိတယ်ဆိုလို့ရှိရင်တော့ဖျက်ချဖို့အတွက်ကိုအခွင့်အလမ်းရှိရယ်ဆိုတဲ့ပုံစံမျိုးသူကပြောလာတယ်အဲ့ကျတော့ OB အဲ့တော့ကျွန်တော်ပထမမေးချင်တဲ့မေးခွန်းရဲ့အဖြေကိုကျွန်တော်ရလိုက်ပြီဆိုတော့ကျွန်တော်ယူဆတယ်အဲ့တော့ကျွန်တော်ဒုတိယမေးခွန်းခုနကပြောတဲ့ဘာကြောင့်ကြော်ညာကြီးမပေါ်ပါလဲဆိုတဲ့မေးခွန်းကျွန်တော်နောက်တစ်ယောက်ကိုထပ်ခေါ်ပြီးမေးကြည့်တယ်မေးကြည့်တဲ့အခါမှာဒါတော့နောက်တစ်ယောက်နဲ့ကျွန်တော်ပြောထားတာပေါ့နော်ဆိုတော့ဟုတ်ကဲ့သူတို့ချက်ကြည့်လို့ရမလားပေါ့နော်သူကမေးတယ်အဲမေးတဲ့အခါကျတော့သူကဟိုသူကျွန်တော်ပြောတယ်မင်းဘယ်ဗီဒီယိုမှမဝင်တာလဲငါ့ကိုပြောတယ်ဆိုတော့ဟုတ်ပြီဒီဗီဒီယိုတစ်ခုကျွန်တော်ပြလိုက်တယ်ပြပြီကျွန်တော်ဘာထပ်ပြောလဲဆိုတော့မဟုတ်ဘူးဒီဗီဒီယိုတွေမဟုတ်ဘူးဘယ်ဗီဒီယိုမဆိုဖြစ်နေတာနောက်တစ်ခုကငါတယောက်တည်းမဟုတ်ဘူးတခြားအချက်တွေလည်းဖြစ်နေတာမြန်မာနိုင်ငံကနေဝင်လာလို့ရှိရင်လုံးဝကြည့်လို့မရဘူးတခြားနိုင်ငံကလူတွေဝင်လာလို့ရှိရင်ဒီဗီဒီယိုမှာပဲကြော်ညာတွေဝင်တယ်အဲဘာဖြစ်လို့လဲကျွန်တော်အဲ့ဒါကိုသိချအောင်မေးတယ်မင်းခါကသူတစ်ခေါက်စစ်တယ်စစ်ပြီးတော့သူကဘာပြောလာလဲဆိုလို့ရှိရင် Monetization country ထဲမှာမပါလို့တဲ့ဟုတ်ပြီအဲ့တော့ကျွန်တော်ကရှင်းအောင်ထပ်မေးရအောင် okay monetization country ဆိုတဲ့နေရာမှာငါတို့ကငါတို့မြန်မာနိုင်ငံကနေပြီးတော့ကျွန်တော်တို့ကြော်ညာတွေရှောက်လို့မရဘူးဆိုတာတော့သိကြတယ်ဘာလို့ကျွန်တော်တို့အရှိမှလည်းဒါတွေအကုန်သိထားပြီးသားပဲအဲ့တော့ဟုတ်ပြီငါတို့ကြော်ညာရှောက်လို့မရဟုတ်ပြီကြော်ညာကြည့်လို့ရောမရဘူးလားကျွန်တော်မေးကြည့်တာပေါ့နော်ဘာလို့အရင်တော့ဆိုလို့ရှိရင်ကြော်ညာတွေမြင်နေရတယ်ကွာအခုကြော်ညာတွေမမြင်ရတော့ဘူး VPN ခံမှမြင်ရတယ်ဒီဗီဒီယိုပဲ VPN ခံရင်မြင်ရတယ်ဒါမှမဟုတ်နိုင်ငံခြားကလူကပဲဒီဗီဒီယိုကြည့်ရင်ကြော်ညာမြင်ရတယ်ငါတို့နိုင်ငံကလူတွေကြည့်မမြင်ရဘူးဖြစ်နေတယ်ဆိုတော့မင်းပြောလို့လို့ကျွန်တော် monetization country ထဲမှာမပါဘူးဆိုလို့ရှိရင်ဆိုပါတော့ကျွန်တော်တို့ကကြော်ညာကိုရှောက်လို့မရဘူးဆိုတာမျိုးပဲဖြစ်ရမှာပေါ့ကြော်ညာဒီ channel ရှောက်လို့မရဘူးကျွန်တော် monetization လုပ်လို့မရဘူးဖြစ်ရမှာပေါ့ကြော်ညာကတော့ကျွန်တော်တို့မြင်ရမယ်လေအဲ့ဒါမှမြန်မာနိုင်ငံကိုကျွန်တော် target ထားတဲ့နိုင်ငံခြားကမြန်မာလူမျိုးတွေရဲ့ကြော်ညာတွေကျွန်တော်တို့ channel တွေကိုကြည့်ရင်လည်းကြော်ညာတွေမြင်ရမှာပေါ့ဒါမှသူတို့လည်းပတ်ဆိုင်ရမှာပေါ့ဆိုတော့အပုံနဲ့ကျွန်တော်မေးကြည့်တဲ့အခါကျတော့ကျွန်တော် link တစ်ခုရလိုက်တယ်အဲ့ link ကတော့ကျွန်တော်တို့စိတ်မကောင်းစရာကောင်းတဲ့ link ပေါ့နော်so youtube monetized market ဆိုပြီးသူကလင့်တစ်ခုထုတ်ထားတာရှိတယ်အဲ့လင့်မှာသူကဘာတွေပြထားလဲဆိုလို့ရှိရင် youtube ကနေပြီးတော့မှသူက monetization website ပေါ့သူတို့ youtube မှာ website နှစ်ခုကိုသူကဖွဲထားတာဗျဆိုတော့ monetization website ရှိတယ် monetization လုံးဝမပါတဲ့ website ရှိတယ်ဆိုတော့သူကကြွညာပြတဲ့ website ရှိတယ်ကြွညာမပြတဲ့ website ရှိတယ်ဆိုတဲ့ပုံစံမျိုးသူကတက်တက်လောက်ထားတာမျိုးဖြစ်နေတာဆိုတော့ site နှစ်ခုခွဲထားတယ်လည်းအရှိမဟုတ်ပဲဒါပေမဲ့သူနိုင်ငံနဲ့ IP နဲ့ခွဲပြလိုက်တာလည်းဖြစ်ရင်ဖြစ်မှာပေါ့နော်အဲ့ဒီ link ထဲမှာကျွန်တော်ဒီမှာနိုင်ငံမှာပါတော့အဲ့တော့အခုဒီမှာခုနကကျွန်တော်တို့အဲ့ link ကနေပြီးတော့နိုင်ငံစင်းရင်းရှိတယ်နိုင်ငံစင်းနေကျွန်တော် screen shot ရိုက်လိုက်တာ L နဲ့ M နဲ့ N နဲ့ကြားထဲမှာမြန်မာမပါဘူးအဲ့တော့ခုနက community ကလူကလည်းအဲ့စကားကိုပဲပြောတယ်အဲ့တော့ဒီ list ထဲမှာမင်းတို့မြန်မာနိုင်ငံမပါတာဖြစ်တဲ့အတွက်အဲ့ဒီဟာဒီကြွညာမရတော့ဘူးဆိုပြီးတော့ပြောလာတယ်ဆိုတော့အရင်တော့ပါတယ်ဆိုတာသိကြတယ်ဘာကြောင့်လဲဆိုတော့အရင်တော့ကကျွန်တော်တို့ကြော်ညာနေမြင်ရတယ်လေကျွန်တော်တို့ကိုယ်တိုင်ကြော်ညာဒီကျွန်တော် channel တွေထောင်ပြီးတော့မှကျွန်တော်ဗီဒီယိုတွေမတင်လဲကျွန်တော်ကြည့်နေတယ်ဆိုလို့ရှိရင် VPN မခံထားခံထားတာအကုန်လုံးဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကြော်ညာနေလာပြတယ်ကျွန်တော်တို့နိုင်ငံကဒီ already တို့ daily now တို့ video တို့လို့ဟိုကျွန်တော်တို့ဒီ YouTube မှာကြော်ညာ run နေတူတူကြော်ညာတွေကိုလည်းကျွန်တော်တို့မြင်ရတာပဲကျွန်တော်တို့တွေ့ဦးကလည်းမင်းကျွန်တော်မြန်မာကြော်ညာတွေလေ run နေတယ်တွေ့ဦးလေးပဲအော်ဒီထဲမှာမပါတော့ဘူးဆိုတော့ကျွန်တော်မမြင်ရတော့ဖြစ်တာအဲကြတော့ဒါတာဒီစိတ်တက်ကြစရာဖြစ်တယ်တကယ်တော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံကိုYouTube ကပတ်စံပေးရှာတဲ့ site list တွေအရင်ပြီးတော့ဟိုနိုင်ငံ list တွေကနေပြီးတော့ထုတ်ပြလိုက်တဲ့ပုံစံမျိုးဖြစ်သွားတာအဲ့တော့ဒီ temporary လားခဏလားအမြဲတမ်းလားတော့ကျွန်တော်တို့မပြောနိုင်ဘူးတကယ်လို့များ US ကခုနဆန်ရှင်တွေဘာတွေနဲ့ကျွန်တော်တို့ထပ်ထပ်ပြီးတော့တိုးတယ်ဆိုလို့ရှိရင်ဒီဟာဒီ permanent ကျွန်တော်တို့နိုင်ငံချင်းပြမကောင်းမချင်းပါမနဲ့ရင်ဖြစ်ရင်လည်းဖြစ်သွားနိုင်တယ်အဲ့ဒါဆိုလို့ရှိရင်တော့ YouTube AdSense ကိုအသုံးသုံးပြီးတော့မှကျွန်တော်တို့ run နေတဲ့ site တွေ run နေတဲ့ channel တွေအကုန်လုံးအဆင်မပြေတော့ထိသွားလိမ့်မယ်ဆိုတော့အဲ့တော့ကျွန်တော်ဒီမှာတစ်ခုပေါ့နော်အားလုံးအကြံပေးချင်တာတစ်ခုရှိရဲနှစ်ပိုင်းပေါ့နော်ပထမတစ်ပိုင်းကခုနပြောတဲ့ကို့ channel ဖျက်ချမခံရအောင်မလုပ်ရမလဲပေါ့နော်ဆိုတော့အဲ့ဒီဘက်မှာတော့ကျွန်တော်အဓိကအကြံပေးချင်တာကတော့ကိုယ့် channel ဖြည့်အချမခံရအောင် community guideline ကိုအတက်နိုင်ဆုံးကျွန်တော်တို့ဟို
လေးလာပါပြီး company guideline တိုင်းကျွန်တော်လိုက်တာပါ company guideline နဲ့မှာဘာတွေပါလဲဆိုလို့ရှိရင်ကျွန်တော်တို့တွေးတန်ရေးရဲ့ပုံတွေပါတာတို့နောက်ပြီးသွားလို့ရှိရင်misleading content တွေပါတာတို့ပြီးတော့နောက်တစ်ခုက download link တွေပေါ့နော် download link လို့ဟာမျိုးတွေမှာ free ဥပမာ tower of adobe photoshop ကို free download ဆွဲဖို့အတွက် link တွေပါတယ်ပေးထားတာမျိုးတို့အဲ့ဒါမျိုးလေးတွေပြဿနာနည်းနည်းရှိလာတဲ့အထက်မှာပါတယ်so အဲ့ဒီ community guideline ကိုကျွန်တော်တို့ဒီ video description ထဲမှာလည်းကျွန်တော် link ချပေးထားပါမယ်အဲ့ဒါလေးကိုအင်္ဂလိပ်လိုပါပဲအဲ့တော့အဲ့ဒါလေးဖတ်ကြည့်ပါနောက်ပိုင်းလည်းကျွန်တော် community guideline ရှင်းပြတဲ့ video တခုကျွန်တော်တင်ပေးပါဦးမယ်ပေါ့နော်နောက်တစ်ခုနောက်တစ်ပိုင်းကကျတော့ကြွညာမဝင်တဲ့ကိစ္စကျွန်တော်ဝင်တဲ့ကိစ္စကတော့အခုတိုင်းဆိုလို့ရှိရင်အမန်တကယ်မြန်မာနိုင်ငံကိုသူတို့ကြွညာပြလို့မရအောင်လုပ်ထားတာဖြစ်နေတယ်အဲ့တော့ Google AdSense ကိုပဲကြွညာကိုပဲအဓိကတက်ကတ်ထားတဲ့ channel မျိုးစားတွေအနေနဲ့တခြား alternative way တွေကိုစဉ်းစားဖို့တည်နေပါပြီတကယ်လို့များနောက်ဘယ်တော့မှကြွညာပြလို့မရတော့ဘူးကျွန်တော်တို့ user တွေကလည်း VPN တွေမတုံးကြတော့ဘူးဆိုရင်အဆင်ပြေပြဖြစ်တော့မှာเนาะအဲ့ဒါတခုရှိရယ်အဲ့တော့ကျွန်တော်အကြံပေးချင်တာကတော့ပထမတစ်ချက်က AdSense ကိုအရင်မိခိုတာကို short ချပါ AdSense AdSense မပါဘဲနဲ့တခြား monetization ကျွန်တော်နည်းလမ်းနေရှိတယ်ဆိုတော့အဲ့ဒီဟာတွေကိုနည်းနည်း explore လုပ်ပါနည်းနည်းရှာဖွေကြည့်ပါပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ international ကိုဖောက်ဖို့ကြိုးစားရတော့မယ်။ international ဖောက်ဖို့ကြိုးစားတဲ့နေရာမှာတော်တော်လေးခက်လိမ့်မယ်။ကျွန်တော်မြန်မာနိုင်ငံကလူဦးချင်းချင်းဖောက်တာထက်အများကြီးအစားအသောက်များစွာပိုခက်လိမ့်မယ်။အင်္ဂလိပ်လိုစကားပြောရမှာရှိလာမယ်။နိုင်ငံခြားလူတွေကတော်တော်များများသိပြီးသားတွေလည်းဖြစ်ဖို့များတယ်။အဲ့တော့သူတို့ကို educate လုပ်ဖို့ဆိုတာကိုကသူတို့ထက်ပိုပြီးတော့လေ့လာတိုင်းမှဖြစ်မဲ့ပုံစံမျိုးတွေဖြစ်လာတယ်ပေါ့နော်။ဆိုတော့ international ဖောက်ဖို့တွေတော်တော်ကြိုးစားရတော့မယ်။နောက်တစ်ခုကကျတော့ကျွန်တော်တို့ AdSense ကိုအဓိကအရင်မကိုးထားတဲ့ channel မျိုးစားတွေဥပမာဒီကျွန်တော်တို့ရဲ့ DBS မှာ channel မျိုးစားမျိုးကြတော့လေအခုအနေမှာတော့အစင်တော့ပြည်နေသေးတယ်ကျွန်တော်တို့ AdSense ကိုအရင်အားမကိုးကျွန်တော်တို့ third party business တွေကျွန်တော်တို့အားကိုးတာပေါ့နော်ဆိုတော့ third party တခြား business တွေကျွန်တော်တို့ကအဓိကလုပ်တာဒီ channel ကရတဲ့ AdSense ကကျတော့ကျွန်တော်ဝင်ပြီးအားလုံး 10% ပဲရှိတာပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့တခြားပေါ့နော်ဒီ AdSense ကိုအားကိုးတဲ့ channel တွေကကျွန်တော်ပြန်စဉ်းစားရအောင်ကျွန်တော်မလုပ်ရမလဲဆိုတော့ပေါ့နော်ဆိုတော့ခုနကပြောသလိုတခြားနီလန်းနေထိုင်ရနိုင်မလားပေါ့နော်ဆိုတော့စိတ်ကတော့ကြကြပဲဗျာဟိုပြောရလို့ရှိရင်အရာရာစီစုပ်ယုပ်နေတာအကောင့်မှခုသွားနေတာမဟုတ်ဘူးလို့ကျွန်တော်တို့တွေ့လာရတယ်โอเคအဲ့တော့ကျွန်တော်ဒီနေ့ share လုပ်ချင်တာကအဲ့ဒါပါပဲအဲ့တော့ကျွန်တော် check ခဲ့တဲ့ experience ရဲ့ခုနကသူပြောခဲ့တဲ့ clarify လုပ်ခဲ့တဲ့ဟာပေါ့နော်ဒီမှာတစ်ခုရလိုက်တာကတော့ကျွန်တော်တို့ရဲ့ channel တွေကcommunity standard နဲ့ content policy နဲ့ကိုက်ညီရယ်ဆိုလို့ရှိရင် YouTube ကလုံးဝဖျက်ချတာမျိုးမလုပ်ပါဘူးဆိုတော့အချက်ပေါ့နော်ဆိုတော့အဲ့ဒါကိုတော့ကျွန်တော်တို့ဒီခုန customer service တွေကနေရလိုက်တယ်ဆိုတော့သူပြောတာလည်း 100% ယုံလို့တော့မရဘူးဒါပေမဲ့ကျွန်တော်တို့အဲ့တခုတော့နည်းနည်းစိတ်အေးစရာဖြစ်သွားတာပေါ့ဗျာအဲခုနကဒီကြော်ညာကိစ္စကတော့တကယ်ကြီးထီတာနော်အဲ့ကျတော့ okay ပါကျွန်တော်တို့ဒီ VPN ပြမှာကတော့အားလုံးဆက်ပြီးတော့ကူညီပေးနေမှာပဲကျွန်တော်တို့အစားရတဲ့ဒီဟာကိုပတ်စံရဖို့ထက်ကျွန်တော် knowledge sharing band နဲ့တွားတာပေါ့နော်ကျွန်တော်တို့ကြားရင်လည်းကောင်းတယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်လှူထားဖြစ်တဲ့အတွက်အမြဲတမ်းရှိနေဦးမယ်။ကူညီနေဦးမှာပဲ။အဲ့တော့ဒီ access ကိုအာမကိုရဲ့အရင်ကတည်းကကျွန်တော်ပြောပါတယ် access ကိုအရင်အာမကိုနဲ့ကျွန်တော်နိုင်ငံတကာမှာဆိုလို့ရှိရင် 30% လောက်ကပဲ access ကိုအာကိုကြတယ်။ဂျန်တဲ့ဝင်ငွေကဂျန်တဲ့နေရာကနေရကြတာဆိုတာမျိုးကျွန်တော်ပြောတယ်။ဆိုတော့ကျွန်တော်ဗီဒီယိုတွေပြန်ကြည့်ကြည့်ပါအဲ့မှာ access မပါတဲ့တခြားနီးနဲ့ကျွန်တော်ငွေရှာလို့ရတဲ့ဟာတွေအများကြီးရှိတယ်။အဲ့ထဲတွေမှာကျွန်တော်ရှာပြီးတော့မှAssets ကိုအတက်နိုင်ဆုံး short ချပြီးတော့မှတခြားနည်းနဲ့ငွေရှာဖို့ပြင်ဆင်စားကြတာပေါ့နော်ကျွန်တော်တို့လည်းတောက်လျှောက်ဗီဒီယိုတွေတင်ပေးနေပါဦးမယ် okay အဲ့တော့ဒီနေ့ဒါလေးကျွန်တော် update လုပ်တာပါတကယ်တော့ကျွန်တော် training video တွေကျွန်တော်ရိုက်နေရနေပြီးတော့မအားပါဘူးဒါပေမဲ့အားလုံးလေးမှာကျွန်တော်ဖြစ်နေတဲ့ပြဿနာလေးကိုအမြန်ပြန်ပြီးတော့ဟိုအမြန်ရှင်းကျင်တဲ့ဟာလေးနဲ့ကျွန်တော်ဝင်ပြီးရလိုက်တာပေါ့နော် okay ပါစောင့်ကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာရှိတဲ့နေ့ဖြစ်ပါစေ